အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ရောက်ရှိနေတာကတော့ဟိုဥယျာဉ်ချိန်လို့လည်းပြောလို့ရရပါတော့အိုက်ထဲမှာအိမ်တစ်လုံးရှိတယ်အဲ့ဒီအိမ်ကအရန်6တယ်လို့သိရတယ်ပါတော့အဲ့ဒီအိမ်ကိုကျွန်တော်သွားပြီးတော့ခုနေကင်းပိုင်းပါတော့နေကင်းပိုင်းအနေထားကိုကျွန်တော်ဆက်သွားကြည့်မယ်ပြီးလို့ရှိရင်ညပိုင်းကျွန်တော်ထပ်ပြီးတော့ဒီမှာသွားပြီးတော့ရိုက်မယ်ပါတော့ဘလို့ထိတ်လက်ချောက်စားစားနေတဲ့ကြုံတွေ့ရမယ်ဘလို့ထူးဆန်းဖွယ်ရတယ်ကြုံတွေ့ရမယ်ဆိုတာကိုကျွန်တော်တို့ပြန်လည်ပြီးတော့ညပိုင်းမှာဝါလေ့လာမယ်အခုကတော့နေကင်းပိုင်းအတိုင်းအတာကိုကျွန်တော်သွားပြန်မှာဖြစ်ပါတယ်နော်ကျွန်တော်ခုပတ်ဝန်းကျင်ကိုကြည့်လိုက်ရပါတော့ဟောနည်းနည်းရိုက်ပြန်လိုက်ညပိုင်းမှာကြားတယ်နော်အတော်ကြီးတော်ကြီးဘက်ကိုရိုက်တက်ပါလေတော်ကြီးအဲ့အဲ့ထဲမှာအိမ်တစ်လုံးရှိတယ်အဲ့မှာဘလူးမမနေဘူးအရန်6လို့ဘလူးမမနေဘူးပေါ့နော်6တာတော်တော်6တယ်အဲ့အဲ့ဒါကိုကျွန်တော်ညပိုင်းသွားရိုက်ပါဘောနော်ဘူးလောလောဆယ်ကတင်ကင်းပိုင်းကျွန်တော်လာပြီးတော့အနေထားကိုလာပြီးတော့ကြည့်လာပဲဖြစ်ပါတယ်โอเคဒါဆိုရင်ကျွန်တော်ညကြလို့ရှိရင်ထပ်ပြီးတော့ဆုံးမယ်အခုနေကင်းပိုင်းအနေထားကိုကျွန်တော်ဆက်ပြီးတော့ညရင်နဲ့သွားကြည့်မယ်သွားမယ်ကြည့်လိုက်ไอ้ดีเนี่ยอันนี้จําได้นะเยี่ยมอย่างเลยบาเลยไปอ่ะบาโลโลเซลองอแท้ဝင်น่ะจะตั้งท่าเนาะจ้อแช่นะအားလုံးမြင်တဲ့အတိုင်းပဲပေါ့နော်ပပက်လေတော်ကြီးတော်ကြီးတဲ့မှာဒီမှာအိမ်တစ်လုံးအဲဒီအိမ်မှာပေါ့နော်ဒီအိမ်မှာဆိုရင်အရန်6တယ်အခုသာကျွန်တော်ပေါ့နော်ရွာခံနေလဲကျွန်တော်ခေါ်လာပါတယ်ပဝင်းကြီးမှာဆိုပပက်လေတော်ကြီးပဲနော်ရှင်းလင်းထားတာလည်းမရှိဘူးဒီတော့ကြီးထဲမှာအိမ်ဖြစ်နေတာကြောင်လည်းပါတယ်ဗောနော်ဒီလိုမျိုး6တယ်ဆိုတာလည်းဖြစ်နိုင်တယ်ဗောနော်ရန်6တယ်ဆိုတော့ဒီအိမ်မာဒီကိတဲ့နော်ညကြရင်ကျွန်တော်ဒီမှာလာရိုက်มาဖြစ်ပါတယ်ဒီမှာလူမနေတာဆိုရင်တော့ကြပြီဖျားစင်နေပါလေတော့ရှိတယ်အဲဒီမှာပေါ့နော်နေမကောင်းတဲ့အဖွာတယောက်ဆိုရင်သူဒီအိမ်ပိုင်ရှင်ပေါ့နော်ဒီအိမ်ပိုင်ရှင်အဖွာဆိုလို့ရှိရင်သူကဒီနေရာလေးမှာအိတ်တယ်ပေါ့နော်အိတ်တဲ့အခါမှာအဲ့ဒီ green box ကနေပြီးတော့သူ့ကိုလို့ပေါ့နော်လက်နဲ့မျက်နှာကိုလာနှိုက်တယ်အဲ့လိုမျိုးလေကြုံတွေ့ရတယ်ပေါ့အဲ့ခါမှသူဒီနေရာမှာလာမအေးရဲဘူးလို့တော့ပြောတယ်ပေါ့နော်အဲဒီမှာရှိတဲ့အဖွားကလည်းတေသွားပြီနော်ဒီဖွားမတေခင်တည်းက6တာဒီမှာတော်တော်6တယ်ဗျဒါတော့ကျွန်တော်နှစ်ကင်းပိုင်းလာပြီးရိုက်ပြတာပေါ့နော်ညကြရင်ကျွန်တော်ဒီကိုထပ်ပြီးတော့တစ်ခေါက်ထပ်လာမယ်ကျွန်တော်ကတော့ဒီနှစ်ကင်းပိုင်းရိုက်တဲ့ဟာကိုဒီညတင်ပေးပြီးတော့ပေါ့နော်ညဘက်ရိုက်တဲ့ဟာကိုတော့မနက်ဖြန်ညမှာကျွန်တော်တင်ပေးမှာပဲဖြစ်ပါတယ်ညရိုက်ညတင်ကြတော့ကျွန်တော်မှအချိန်လည်းမရှိတာလည်းပါတယ်ပေါ့နော်အားကြောင့်ဒါတော့အိမ်ခဲမီးလေမီးနေရလားမီးမလင်းโอเคဒါကတော့ကျွန်တော်နှင်းကင်းပိုင်းလာပြီးတော့ရိုက်ပြတဲ့အနေထားပါเนาะညကြလို့ရှိရင်ကျွန်တော်ဒီကိုထပ်ပြီးတော့တစ်ခေါက်လာမယ်အဲအိမ်ရဲ့ပပက်လေးမှာလည်းခြုံနေကိုအုပ်ဆိုင်နေရပါเนาะဒီမှာအိမ်နေဆိုရင်အိမ်အောင်ခြုံတက်နေတော်ကြီး
ဒါတော့ကျွန်တော်ခုရိုက်ပြင်တာအိမ်ရဲ့နောက်ဖေးပိုင်းပေါ့နော်ဆိုတော့အေးရှိဒါအိမ်နောက်တော်လေးကိုဟောင်းနှွမ်းနေပြီဗျအိမ်ကတော့မြင်းမြင်းလာဆုံး